ကဲတော့ကျွန်တော်တို့ဒီနေ့ညနေပိုင်းတရင်ကောင်းလေးနေစမယ်ဆိုရင်တော့ဘကိုးတိုင်းကြောက်ကြီးမျိုးနေရမုံမျိုးကလည်းထပ်ပြီးတော့စော့ဖြစ်သွားတယ်ဆိုတော့ဒေသခံတွေရဲ့ပေးပို့ချက်ရအပါသာစစ်ခွေးတွေဟာစစ်ကားအရောက်ရှိမှထင်တယ်စစ်ကားတစ်စီးကိုအယောက်20နဲ့တန်ပြိုင်တချင်းတွေအော်ဆိုပြီးတော့ဒါကျွန်တော်တို့စစ်သွေးကြွတချင်းတွေအော်ဆိုပြီးတော့ဘလောက်တွေကြောက်ချီပန်းလဲမပန်းလဲဆိုရင်လမ်းတောက်လျှောက်မှာဒီတချင်းကိုအော်ဆိုပြီးတော့သူတို့ဘကိုးတိုင်းဘက်ကိုကားရင်တက်သွားတယ်ဆိုတော့ကပြီးရင်ဇွန်ဘဲလုံးကလာပါလေဘာပါလေကျွန်တော်တို့ဘက်ကစီရေးရဟပေးလာပါဆိုတော့မင်းတို့ဘက်ကစီရေးရဟပြီးတော့လေငါတို့ဘက်ကအဆုံးထိထရတော့ဟာအဲ့တော့ကျွန်တော်ပြောတာစီရေးရကိုပြောတာနော်အဲ့တော့မနေ့ကကိစ္စကိုလည်းကျွန်တော်ပြောချင်းသေးတယ်ကျွန်တော်တို့အလံပြူမထောင်လက်နဲ့မချဘဲနဲ့မရောက်နိုင်တဲ့အတွက်အသက်ပေးမယ်ဆိုပြီးအရောက်တရာလောက်ကိုခေါ်ပြီးတော့ထွက်ပြေးကမှပဲအပုံလိုက်အပုံလိုက်တွေတန်းစီပြီးတော့မနေ့ကမောင်းဝဲဖြစ်သွားတယ်ဆိုတော့ကအမှန်တကယ်တော့သူတို့မတည်ခင်ကသူတို့လင်းပြစ်ကိုတောင်းပါတယ်ဒါပေမဲ့လင်းပြစ်ကိုကသူတို့ရှိကိုမလာဘဲနဲ့သူတို့ကိုကြော်ပြီးတော့လောက်ကန်ရဘာမဟုတ်တဲ့ KTV မားတွေကိုသွားပြီးတော့ကယ်ထုတ်တယ်ဆိုတော့မင်းတို့ကောင်းတဲ့အခုချိန်ထိစောက်ရှက်လည်းမရှိဘူးအမြင်မှလည်းမရဘူးလို့ငါမင်းတို့ပြောမယ်မင်းတို့နားလည်းမနာဘူးမင်းတို့ကအသက်ကလည်း KTV ကဘာမဟုတ်တဲ့ဟာမိုက်တော်တော်တန်ဖိုးမရှိဘူးဆိုတော့စောစီအမြင်မှန်ရပါလို့ငါတို့ခဏခဏပြောတယ်အလံဖြူတော်လည်းနဲ့ချတာကိုရီတွေအသက်ချမ်းသာရတဲ့အနာဂတ်တွေရှိတယ်ကိုရီမိသားစုနဲ့ပြန်တွေ့ခွင့်ရှိသေးတယ်အခုတော့အလံဖြူမထောင်လည်းနဲ့လည်းမချတော့မင်းတို့အသက်က KTV ရဲ့ဟာမလို့တန်ဖိုးမရှိသလိုဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်ဒီနေ့နောက်မှဘောမတွေကြောင့်မပါဘဲနဲ့အထူးသဖြင့်နန်းစီရီယန်နေအမြင်မှန်မရတဲ့စစ်သားတွေကြောင့်နောက်မှပြောသွားမယ်ဆိုအရင်ဆုံးပြည်တို့ဖန်လေးရတော့ KNDF ကဒုစစ်ဦးစီးချုပ်ဒါကျွန်တော်တို့မာပြီးပြပြတာလေအမှားစကားတွေကိုကျွန်တော်လေးစားလို့ပြန်ပြီးတော့တင်ပြထားပြီကျွန်တော်တစ်ချက်တော့ဆက်ကြည့်လိုက်ရအောင်တို့ချောင်းတော့ကျွန်တော်တို့မယူဘူးဖုန်းဆိုင်နဲ့ရှင်းနိုင်တယ်เนาะချာကိုလိုအပ်တဲ့ပစ္စည်းတွေရှင်းနိုင်တယ်ကျွန်တော်တော့မယူဘူး MMD ချင်းရွှေဖို့ပယုံနဲ့ဆက်မှာပိုက်တာအမတ်အားကြီးနိုင်နေရေးခါရအောင်ပါသူ့လိုလဲဆိုတော့အဲ့မှာစပိုက်တဲ့နေ့မှာလူချူကဒီလိုပဲအဝိတ်ခဲ့ပဲဘာမှတော့ယူခွင့်ယူလို့မရအောင်ဝိတ်ချတဲ့ဝိတ်နဲ့ဖုန်းလေးစလုံးနဲ့ပဲနေရတာဒါမဲ့တိုက်ပြီးရပါတဲ့အချိန်မှာလူချူပြန်လာတော့သူကဘာမှမပြောင်းဘူးကြည့်ဘာမှမလုပ်ဘောမှလည်းဘောကအောင်နေတယ်။တမန်ဒီအခွဲတွေမှာမိတ်ခွဲတွေကမဖြက်စီထားဘူးမယူထားဘူးမမွေထားဘူးပေါ့နော်။အဲ့တော့သူတို့ပြန်လာတော့တက်ဖွဲ့ကိုရန်ချစ်သွားတာ။ရန်ချစ်သွားတော့သူတို့မှရှိတဲ့ဟာကိုပေးတယ်။သူတို့မှရှိတဲ့ငွေတွေပေးတယ်သူတို့မှရှိတဲ့အစားအစာတွေကိုပေးတယ်ဒီတိုက်တယ်ဒီမှာနေပါဒီမှာအိပ်ပါဆိုတဲ့ဟာမျိုးနဲ့နိုင်ငံရေးအရကျွန်တော်တို့ရဲ့ဘုံဘောကသူတို့ရဲ့ဘုံဘောကအားိုက်တက်သွားပရီမီယာလည်းအဲ့လိုဖြစ်ဖို့လိုတယ်။ကျွန်တော်တောက်တာကတော့ပါလဲဆိုတော့ဒီစစ်စင်ရေးကကျွန်တော်တို့ဥဆောင်ပြီးသွားတဲ့အချိန်မှာစစ်တပ်ဝင်လာလဲငါတို့ပစ္စည်းပြောက်လာပဲမင်းတို့ PDF တွေမင်းတို့ PDF တွေဝင်လာလဲငါတို့ပစ္စည်းပြောက်လာပဲဆိုကျွန်တော်တို့ရှေ့မှာနနစ်ခွဲလောက်စူးစမ်းထားတယ်များငါတို့ပြီးဆက်ထားတယ်များတဲထည့်ရေးတော်တယ်အဲ့ဒါကိုကျွန်တော်ဒီမှာအလေးနဲ့ပဲမှာချက်ပါဟုတ်ကျွန်တော်တို့တော့တောက်တဲ့နေရှိရင်ပြောပါသားပါเนาะတကယ်လို့နားမပါဘူးဆိုရင်ကျွန်တော်တက်ပြန်ရောက်လာတဲ့ချိန်နောက်ပြန်ပြန်ရောက်ကျွန်တော်တို့ချိရောက်စွာထောင်တန်းလေးเนาะတက်ခွဲရနေပြီးတော့မှအပြီးပိုင်နံပါတ်ပြည့်စင်နဲ့ထောက်လာတယ်ဒါမျိုးတွေကိုကျွန်တော်တို့အရင်ကြီးကိုရှိနေထားပါကျွန်တော်တို့လူတွေကျွန်တော်ရုံနေကုတ်တီတာမှာရှိတဲ့ကုတ်လူမျိုးကိုကာကွယ်မယ်ပြောပြီးကုတ်လူမျိုးရဲ့ပစ္စည်းကိုတော့ကျွန်တော်လုံးဝမလုံတာဖို့ဘောနော်ဒါကျွန်တော်တို့ခုခေနဲ့ဒီဟိုနေပြီးတော့ဒီရောက်ဝဲဥတီပြောတာဟုတ်အားလုံးကျွန်တော်တို့ပြောထားပြီးသားမိထားပြီးသားဟုတ်ပြီနော်ကျွန်တော်အားကိုးရနော်ကဲအဲ့တော့ကြားတဲ့အတိုင်းပဲနော်အားကိုးရတယ်နော်နောက်ဆုံးပြောသွားတဲ့စကားလေးကသူ့ရဲ့လက်အောင်ငွေသားတွေကိုနော်ကျန်ကျန်တန်းတောင်မပြောဘူးချွတ်ချွသားလေးနဲ့ပဲအားကိုးရတယ်ဆိုတော့အဲ့တော့အဓိကဘလောက်ဒီလေးစားဖို့ကောင်းလဲစိတ်တိုင်းเนาะပြည်သူတွေအပြောမခံနိုင်အောင်စစ်ခွေးတွေရွာထဲဝင်လာလေပစ္စည်းတွေယူလာပဲမင်းတို့တွေအကောင်တွေလာလေပစ္စည်းတွေယူလာပဲဆိုငါတို့ကအဲ့လိုမျိုးပြောမခံနိုင်အောင်ဟိုတလောကမင်းတို့ဘောမရက်ွက်ကဟောင်းနေတဲ့ဒီညီနောင်၃ဘွဲ့ကကျွန်တော်တို့ဘက်အချမ်းမပါလေညီနောင်၃ဘွဲ့ကပြည်သူတွေရဲ့ပစ္စည်းတွေကိုကျွန်တော်တို့ဖုံးနေအုံဆိုင်ကြတယ်အုံထားကြတယ်မင်းတို့ဒီကဖြတ်သွားမယ်ဆိုရင်အဝိစေကိုထူးနေပဲတော့ဒါပေမဲ့ပြန်လာရင်မင်းတို့ပစ္စည်းမပြောက်စီအောင်အခုဒုစီဦးစီးချုပ်မာဝေပြောတဲ့အတိုင်းပဲပြည်သူတွေပြန်လဲပြန်လာတို့ပစ္စည်းတွေတခုမှချင်မပြောင်းမချပဲနေပြန်ရတယ်ဆိုတော့ဟိုပြည်သူတွေကကျေးဇူးတင်လုံအောင်ကြည့်လို့ညီနောင်သုံးဖို့ရှိသည်များလည်းအကုန်လုံးကိုသူတို့ချုပ်ပေးခဲ့တယ်လှုပ်ပေးခဲ့တယ်ဆိုတော့ဘလောက်ထိလေးစားဖို့ကောင်းလဲအဲကြောင့်မို့ဒါကျွန်တော်တို့ဒုစီဦးစီးချုပ်မာဝေးရဲ့အမှားစကားလေးကိုကျွန်တော်အရင်ဆုံးထည့်ပေးတာပေါ့နော်အဲဒါကျွန်တော်နောက်မှာဒီနေ့တော့ဘောမတွေကိုဖဲရရမပါဘဲနဲ့အထူးသဖြင့်နန်းစီဒီယန်နေနဲ့ဒီကျွန်တော်တို့အမြဲမမရသေးတဲ့စစ်သားတွေအကြောင်းကိုပြောသွားမယ်နောက်မှာဗီဒီယိုပိုင်းနှစ်ပုတ်ရှိပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာနန်းစီဒီယန်နေအခုသတင်းတစ်ခုကြားတော့သတင်းတစ်ခုဆိုတာကသူကဘယ်လိုလဲဆိုတော့ထွက်စာတင်ကြ။ထွက်စာတင်ကြဆိုတာလည်းဘာလဲ။အချိန်မကောင်းတော့ထွက်စာတင်။ဒီအချိန်ကြမှာတို့ဒီဘက်ကိုကူပြောင်းမှဆိုလဲ။ဒီဘက်ကဒါခါခါတိတိဖြစ်နေတယ်။ Nobody ။အဲ့ဒါတို့ကတို့ဒီလိုကူပေါင်းတာမျိုးတော့မရဘူး။မရဘူး။ဒီဘက်ကိုလာပြီးတော့ညက်တခါပြောခဲ့တယ်ဘယ်လိုလဲ။လက်နဲ့ချအညံ့ခံခြင်းပဲရမယ်။ရမယ်။အလင်းဝင်လည်းမရတော့ဘူး။ CDN ဆိုတာလည်းအချိန်မှမရှိတော့ဘူး။ဒန်းလို့မတတ်မနိုင်ဘူး။မတတ်မနိုင်မထိုင်တဲ့မတတ်မနိုင်ဘူး။တို့ကဟိုမနေ့ကတို့ဘယ်လိုပြောရမလဲဆိုတော့ဟိုပါ
ဟိုတခြားဘာသာတွေမှာရှိရဲဇက်နေဇက်မြင့်လို့ပေါ့ဗျာအဲဒီချိန်မှာလာပြီးတော့မှသူတို့ကဇက်နေမယ်ဇက်နေမယ်နောက်ဆုံးသူတို့တေးမှာကြောက်လို့ဟုတ်တယ်နောက်ဆုံးအချိန်နေရောက်နေလို့ကြည်တန်းသူတို့တကားလာခေါက်နေပြီဟုတ်တယ်ဟုတ်တယ်ကြည်တန်းသူတို့တကားလာခေါက်နေတဲ့အချိန်ကြကမှဒီဘက်ကိုလာပြီးတော့မှကျွန်တော်တို့ကတော်လန်ရေးစိတ်ရှိပါတယ်ဒီလူနဲ့ပူပေါင်းခြင်းပါတယ်ဆိုတော့စကားတွေက노ပါတော်တော်တော့မရတော့မရတော့မရတော့ပြီးရင်အဲ့ဟိုပါဒါပေမဲ့ဓမေပူပူလေးတော့ကျွေးဦးနေကလေးတော့လာဒီကလေးကလည်းမျိုးမီးပြပြီးကျွေးလိုက်အဲ့တော့ဟိုကသူကเออไอ้หลุมမျိုးฉินนี่ဆိုတော့ဒီဘက်ကိုလည်းကူးပြောင်းလို့ဆိုတော့သူဟိုကြောက်တယ်ဗောနော်ညွန့်တယ်ညွန့်တယ်ဆိုတော့သူကဟိုဘက်မှာလည်းသူမနေရတော့မနေရထွက်စာရည်တင်ထွက်စာရည်တင်ပြီးရွာပြန်ပြီးလဲလုံစားမနေပါဘောနော်အဲထွက်စာရည်တင်ဒီနောက်ကျတော့ไอ้หลุมမျိုးတင်ဖို့အခွင့်ရတော့ဟိုဘက်ကလည်းမပေးဘူးအဲ့เนี่ยတတိယဘလို့ကြားလဲဆိုတော့ဒီဘက်ကိုကူးပြောင်းဖို့အတွက်သူကလာဆက်တဲ့အချိန်မှာဘာကြောင့်လဲအသေးအံဖြစ်နေတာလဲဆိုပြီးသူကအဖွဲ့တွေမေးတော့သူတို့ဟိုအာချစ်တင်တန်းတွေပေးပြီးတော့ရှင်းတဲ့စစ်မြေပြင်မှာလွတ်မယ်ဆိုတဲ့အတန်တွေပေါ့ကြားကြားရတယ်သူတို့အဲ့ရင်ရောင်နေမြင်ရတာပေါ့နော်ဘုရားစဉ်းစားကြည့်လိုက်အရက်တိုင်းပေါင်ချိန်လုတ်သွားတယ်အဲ့လိုတခြားလူတွေသဘောပေါက်လိုက်တော့သဘောပေါက်လိုက်တော့တေးကြပြီ Facebook ချောင်းတွေလာတော့မှာဘုရားအဲ့ဒါကြောင့်အဲသူကချုပ်ဖွဲ့တွေကကြတော့ဒီအရက်တိုင်းပေါင်ချိန်မှာသူကကြိုက်တဲ့သူတွေစင်းရင်မှတ်သွားအကျင်းမှတ်သွားဒီမကြိုက်တဲ့သူတွေကကြံခဲ့တယ်ပေါ့နော်အဲချုပ်ဖွဲ့ကအဲ့ဒါကြံခဲ့တော့ပျော်နေကြပေါ့ဘီယာမန်မကြိုက်တဲ့သူတွေပေါ့နော်ဝေးများတဲ့သူတွေဒါပေမဲ့အဲ့ဖွဲ့တွေကိုလည်းဝေးချတာဆိုပြီးမှာပါတယ်ဟိုတော့မှာပါတယ်ဆိုတော့ဟိုသူတို့ရဲ့ပုံစံကိုကြည့်ရအောင်နော်အခုပျော်ရမလို့လို့ခရတိကျစိတ်ညစ်ရမလို့အတေချေစိတ်ပေါက်ရမလို့လို့သိရမလားအဲ့လိုနေထားကဲအဲ့တော့ဒါလေးကတော့နန်းစီတင်ဓမ္မတွေအတွက်ပေါ့နော်မနေ့ကလည်းဆရာကြီးစော်ဝေဆိုသူတို့လိုင်းဝန်မှာပြောပြထားပါတယ်အဲ့တော့နန်းစီတင်ဓမ္မတွေအတွက်ကတော့အချိန်လေးကနည်းနည်းလောက်ပဲကျန်ပါသေးတယ်ကျွန်တော်ထင်တာတော့တပတ်တစ်ပတ်လောက်ပဲကျန်တော့မှာပေါ့နော်အထူးသဖြင့်ပြောရမယ်ဆိုရင်တော့ဒီလကုံလောက်အထိပဲနန်းစီတင်ဓမ္မတွေကိုလက်ခံတော့မယ်ဆိုတော့ဒီလကုံပြီးတဲ့ဆိုရင်တော့ကျွန်တော်ကျမတို့ကတော့နောင်နာရပါပြီတော်လိုင်းရင်းနဲ့ပူပေါင်းခြင်းနဲ့ဆိုလို့တော့ sorry ပဲအချိန်ကြာရင်တော့ main online ခိုင်းနေတိုင်းတာရှေ့တန်းကိုထွက်ဖို့လာပညာလို့ကျွန်တော်တို့ကပြောခြင်းနဲ့အဲ့တော့ဒါကျွန်တော်နောက်မှာဒါကျွန်တော်တို့ဥချောပြောပြထားတယ်မင်းတို့အမြင်မမြင်သေးတဲ့စစ်ခွေးတွေပေါ့နော်မင်းတို့ကအသက်က KDB ကဆော်လောက်အောင်တံပုံမရှိတဲ့အကောင့်တွေအတွက်နောက်မှာဥချောပြောပြထားတယ်ဒီလိုပါအရှိလေးတပုတ်ရှိပါကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာမင်း online ဆိုတဲ့အကောင်ကတော့မသေးခင်ပေါ့ဗျာเนาะဒီလိုပဲပြောရတော့မှာပေါ့မသေးခင်နောက်ဆုံးချိန်လေးမှာတိုင်းပြည်မှာရှိသမျှအင်အားကိုရတဲ့လောက်အကုန်ဖြုံးတီးသွားမယ်ကောင်းပဲလုံးဝတေချာဘူးကျော်တိုင်းပြည်မှာရှိသမျှတိုင်းသူပြည်သားရဲ့အင်အားကိုသူအကုန်ဖြုံးတီးမှာသူရတဲ့လောက်ကိုသူဖြုံးတီးမယ်ကောင်းပဲအဲ့တော့တိုင်းပြည်ရဲ့ပြည်သူလူထုအင်အားဆိုတဲ့နေရာမှာသူဘက်ကအင်အားတွေရောကိုဘက်ကအင်အားတွေရောပေါ့နော်အကုန်လုံးဖြုံးပြီးမှာကျွန်တော်ဒီဘက်ကပြည်သူတွေရဲ့အင်အားကိုလည်းပဲလိမ်ပြန်နေနဲ့အီပဲဘုံစွတ်ကျဲတာမျိုးတွေပေါ်ရွာတွေပေါ်အကုန်လုံးဘုံကျဲတာဘုံနဲ့ကျဲတာနောက်ဆုံးဘလောက်ထိကျဲလဲဆိုရင်ဒုက္ခတဲ့စခန်းစစ်ပြေးရှောင်စခန်းမှာမကြံဒီကောင်ဘုံကျဲတာကျောင်းမှာလားသိလိုက်ကြည့်လိုက်ကြတာခလေးသူငယ်တကြီးရွယ်ဦးအကုန်လုံးသိတယ်ကြောက်ရက်ဆက်အဲ့တော့ဒါကကျွန်တော်တို့ဘက်ကသူဘက်ကလူတွေကိုလည်းကြည့်အောင်လေဟိုဒီနေ့ဆိုပဲသတင်းဖတ်လိုက်ရတယ်လီတက်ကလီတက်တတ900ကိုရှည်တန်းပို့ဖို့အတွက်ပြင်နေပြီတဲ့ပို့မနေရရှမ်းမြောက်ပေါ့နော်ကဲကြည့်အောင်ကျင်းသေးတယ်ဘောလုံးအဲ့900ပေးကြည့်စမ်းလမ်းဖြူမထောင်လက်နဲ့မချလို့ရတော့အကုန်ကုန်ပါပဲဒါတော့ကျင်းသေးတယ်ပထမလဲစစ်တက်ကဘာလဲဟိုစစ်စီအောင်ဝင်တွေကိုအကုန်လုံးခါတဲ့ယာဒူးတွေပေးပြီးတော့ခါတဲ့ပခုံးကအပွင့်တွေပြစ်တင်ပြီးတော့ခါတဲ့ဘူကြီးဘူကြီးဘူကြီးဆိုပြီးအကုန်လုံးပေးလုပ်ပြီးတော့ရှေ့တန်းပို့ဖို့အတွက်စီစဉ်ရောက်တော့ရောက်ကုန်ပြီလားမသိပါဘူးဆိုအဲ့ဒါဒီအားလုံးကသူကြိုးစည်းပွားကိုကာကွယ်တဲ့ပုံစံထက်ကိုတိုင်းပြည်ရဲ့လူရင်အားကိုသူရတဲ့လောက်ဖြုံးတီးမယ်ဆိုတဲ့လမ်းစဉ်နဲ့ဒီကောင်သွားနေတာဖြစ်တယ်အဲ့တော့ဒီကောင်ကအမတန်ရက်ဆက်တယ်အမတန်ယုံပါတယ်အမတန်အောက်တန်းကြတယ်အမတန်ကြမ်းတမ်းတယ်ဆိုတာအထူးပြောနေစရာမလိုတော့ဘူးအဲ့တော့အဲ့ညမှာကျွန်တော်မင်းအောင်လိုက်ဘက်ကလက်ရှိတာဝန်ထမ်းဆောင်နေတဲ့လူတွေနေနေရစဉ်းစားဖို့အချက်တစ်ချက်ပေါ့နော်အဲ့တော့မင်းအောင်လိုက်တာသမီးတွေသူတာသမီးတွေကြတော့ကပတန်းကျွဲတထေအဆင့်ထိရောက်အောင်လို့ကျောချမ်းသာဘူးလေနော်တကယ်စင်းရင်တွက်ကြည့်ရင်တကကပတန်းကျွက်စေးတတိစင်းရင်တော့ဝင်နိုင်တဲ့အဆင့်ထိကိုဒီကောင်ကဆောင်ရွက်နေ
ကျန်တဲ့တိုက်သူပြည်သားတွေကြတော့အကုန်လုံးစုတ်တတဲ့စုတ်ပြတ်တတဲ့ပြတ်အောင်ဖန်တီးတာဒီကောင်မှာအဲ့တော့ဒီနေရာမှာသူစဉ်းစားမှာဟိုတနေ့ရဆိုရင်6နှစ်ခါတိုက်ပွဲမှာ6နှစ်ခါတိုက်ပွဲမှာ6နှစ်ခါတည်ရင်မှုတဲ့မျိုးကုတ်ကိုဝင်းဆိုတဲ့ကောင်စခန်းမပြရေးအလူးလက်ကောက်ွယ်ရင်းနဲ့တည်ခြင်းဆုံးနဲ့တည်သွားရှာတရားတော်ပုံပေးလိုက်သေးတယ်အဲ့တော့ဒီနွားကိုအောင်မအပွဲပါပေးလိုက်သေးတယ်ဗျာတရားတူတာပွဲတရားတူတာပွဲပေးလိုက်တာအဲ့ကျွန်တော်တို့ကဒီနေရာမှာစိတ်တူတာတကယ်နဲ့ဒေါသထွက်တယ်တရင်မှုဆိုတဲ့အဆင့်ဆိုတာနည်းတဲ့အဆင့်မဟုတ်ဘူးဗျာတတ်သေးမှာဒီလိုတရင်မှုရာထူးလောက်ထားတဲ့ကောင်ကကိုလှုပ်နေတဲ့အလုပ်ကမှားသလားမှန်သလားတော့မစင်းစားတတ်ဘူးမူဝေခွက်ကမူဝေတတ်ဘူးလားဟမ်ကြွေးကြော်နေတယ်ငါတို့ဒီတိုက်ပြည်နဲ့လူမျိုးတွေအသက်ကိုစွန့်မရောက်လိုက်အတွက်ဖြစ်သွားပြီကိုမင်းတို့စွန့်နေတဲ့အသက်တည်းကတိုက်ပြီးတွက်လားလူမျိုးတွက်လားမရောက်လိုက်အတွက်ဖြစ်နေပြီဘယ်အတွက်လဲဆိုတာတရင်မှုတယောက်လုတ်ပြီးတော့ဒီတော့မစင်းစားတတ်ဘူးလားနွားမအေးလို့များဟမ်ဦးကျော်ပြောရင်အားပါတယ်ညာကိုသေးကုန်ပြီမင်းတို့သေးတာဒီကရိုးရိုးဒီဘွားနေကိုမင်းတို့ဘွားမင်းတို့တမိုင်းကြီးတမိုင်းတက်လျှောက်လို့မင်းတို့အဲ့တရားသူတာဘွက်ပေးတဲ့ဟာယူမင်းတို့သားသမီးတွေကြံနေခဲ့တဲ့မင်းတို့သားသမီးတွေဘယ်နေရာမှာသွားပြီးတော့ချိတ်ရဲမလဲဟုတ်တယ်သူတို့မတို့ရဲဘူးဒီကာလမှာတိုက်သူပြည်သားတွေကိုအမျိုးမျိုးဖုံဖုံညှဉ်းပန်းနှိပ်စက်တတ်ဖြတ်နေတဲ့အချိန်မှာမင်းတို့ရလိုက်တဲ့တရားသူတာဘွက်ကဘယ်နေရာမှာမင်းကြံနေခဲ့တဲ့မင်းမိသားစုတွေဘယ်နေရာမှာသွားကတ်မလဲကဲမာနေပဲမြမပြည်တမိုင်းမှာဘယ်နေရာမှာသွားကတ်ရဲမှာခုတော့ဆိုမီးတော်ရှုပ်ပြတော့ပြီအဲ့ဒါแกเนาะเสตาเนี่ยไอ้มูยเดียวลุกขึ้นมาชิแดนเยโวยนะครับดีกูลุกนี่แต่ลุกอ่ะมาตะลามั่นตะลาดีหลอกတော့มูยกวยตัดงาซินซ้าลุกတော့ไม่อยากถ้าบ่าโหออกจิอ่ะเยบ่อลีดิโหบลูคอมเลยโหပြောมาတော့อ้านน่ะบ่าเลยสามตัดเปิมตัดคลีดิเยบ่อลีดิมะเหล่มโหมะเหล่มมาคลีลีดิตูเนี่ยပြောตะเนี่ยสกาโหน้าหยอกน้าถ่องพี่တော့ออกจิเทนนี่แหละลูกดิဆိုရင်မပြောလို့ပါဘူးငါတို့နားလဲပြေးလို့ရတယ်ခွင့်လို့ပြေးလို့ရတယ်ဩစာမတက်ပြေးမတက်အသိပညာမရှိဘူးတုဒ္ဒမရှိမှုလို့သူများပြောသမျှဆိုသမျှကိုအဟုတ်ကြီးထင်ပြီးတော့လုတ်ကင်ဆောင်ရွက်နေတဲ့လူတွေပါဆိုပြီးတော့ငါတို့နားလဲပြေးလို့ရတယ်ဒီကုဖာတက်မှာမင်းတို့တရင်မှုအဆင့်တွေကြတော့ကွာပညာတတ်တွေပါအဲ့လောက်ပညာတတ်တဲ့ကောင်တွေကအသိပညာနဲ့ပတ်သက်လာရင်မင်းတို့ဒီလောက်အဝင်ခောက်ခက်လာတယ်ဟင်အတိခောက်ခဲ့လိုက်လားမင်းတို့အတိခောက်ခဲ့တကယ်အဝင်နဲ့တက်ကောင်နေပဲမင်းတို့လေအန်အောလို့တော့မဆုံးဘူးတန်ရင်မှုတယောက်လှုပ်ပြီးတော့ကိုလှုပ်နေတဲ့လှုပ်တကွာမှားသလားမှန်သလားဒီတော့တော့ငွေခဲ့တက်တေးမှာမင်းတို့တွေတေးမှာနောက်အဲ့တော့ဥချိုပြပြသွားတယ်လုံးဝအမှန်နေပဲဆိုမင်းတို့စစ်ထရေလောလောဆယ်မှာနောက်တန်းမှာကြံခဲ့တဲ့စစ်သားမယားတွေရဲမိသားစုမင်းတို့နားထောင်သိနေလို့ကျွန်တော်ထင်တယ်ဘာလို့ဆိုကိုယ့်ယောက်ျားဆိုတာကိုပြောရင်တညပဲအရှိတန်းပြန်လာရင်စေယုံသိမ့်သွင်းပြီးတော့ပြည်သူရင်ငုံဝင်လာပါလို့ငါတို့ကတော့မျှော်လင့်နေပါတော့အဲ့တော့ဒီကျွန်တော်တို့လက်နဲ့မချအလံမျိုးမှာထောင်လို့ရတော့မင်းတို့မနေ့ကတွေ့တဲ့အတိုင်းပဲအရောက်တရာတော့ဝင်သွားပဲဖြစ်သွားတာအဲ့ဒါအောင်မှမင်းတို့အထက်ရာရှိကသွားမခဲပဲနဲ့ဘာမှမဟုတ်တဲ့လောက်ကန် KTB မအောင်ရဟန်းကြီးနဲ့သွားခေါ်လို့ဆိုမင်းတို့စောက်ဆင်းရချိန်မှလည်းခဏခဏငါပြောခဲ့ပြီးသွားပြီမင်းတို့နာအောင်လို့ပြောတာပါတော့မင်းတို့ရဲ့အဆင့်ရ KTB ရဟာမလို့တန်ဖိုးမရှိဘူးဆိုတော့အမြင်မရပါလို့ခါလို့ခဏခဏပြောတယ်မင်းအောင်လိုက်တွေ့အသက်ကိုဖေးမှလားပြည်သူရင်ဝင်ဝင်လာမလားဆိုတော့ကိုယ့်အကူစဉ်းစားပါတော့ကျွန်တော်ဒီနေ့ကတော့ဘောမတွေပြည်ပွဲမှာပါပဲနေအထူးသဖြင့်နန်းစီဒီယန်နေအမြင်မမြင်သေးတဲ့စစ်သားတွေအတွက်ကျွန်တော်ရွေချက်လုပ်ပြီးတော့ဗီဒီယိုဖိုင်လေးဖန်တီးလိုက်တာဆိုကျွန်တော်မောင်နှမရဲ့လည်းစိတ်ကျဉ်းနှံမှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကတော့ညကြရင်တော့အချိန်ရရင်တော့ဗီဒီယိုဖိုင်လေးတစ်ပုဒ်ထပ်ပြီးတော့တင်ပေးပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့မောင်နှမတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ